ဆင်းရဲတဲ့အိမ်ခန်းချင်းလေးတွေကိုဥက္ကဋ္ဌကြီးနဲ့မြေဖြစ်သူတထေးမလေးတို့ဝင်လာကြတဲ့ဧည့်သည်တွေကိုနေရာပေးရင်းကောင်လေးကရှက်ကိုရှက်ကန်းဖြစ်နေတဲ့အာနာစရာကြီးပြကျွန်တော်တို့အပြင်ဆိုင်တစ်ခုခုသွားပြီးစကားပြောကြမလားကိစ္စမရှိပါဘူးကွယ်အဖိုးလည်းလက်ပလာနဲ့စီးပွားရေးဆက်လုပ်ခဲ့တာပဲဒီပတ်ဝန်းကျင်ကအဖိုးအရင်တုန်းကနေခဲ့တဲ့နေရာထက်အများကြီးတာပါသေးတယ်အဲ့ဒီအချိန်မြေဖြစ်သူတထေးမလေးကအိတ်ထဲကနေချက်လက်မှတ်တစ်ခုထုတ်ပေးလိုက်တယ်ဒါကကျေးဇူးဆက်တဲ့အနေနဲ့တေးသေးမွားမွားလက်ဆောင်လေးပါအဖိုးရဲ့အစာအိမ်ယောဂကိုကူပေးလိုက်လို့ကျေးဇူးတင်ပါတယ်ချက်လက်မှတ်ပေါ်ကကနန်းကတိမ့်တရာစုသူထေးမလေးဒီပတ်စံကိုကျွန်တော်လက်မခံနိုင်ဘူးကျွန်တော်ကဟင်းရည်ရောင်းတဲ့အလုပ်ပဲလုပ်တာအဖိုးကဟင်းရည်ဖိုးပေးပြီးသွားပြီလေအဖိုးပတ်စံကိုလုံးဝမယူပါရစေနဲ့ကောင်လေးရဲ့မာနနဲ့ရိုးသားမှုကိုသဘောကျသွားတဲ့တထေးမလေးကအကဲခတ်တယ်လို့ကြည့်လိုက်တယ်ဒီခေတ်ကြီးမှာဒီလိုမာနမျိုးထားနိုင်တဲ့လူငယ်ကရှားတယ်မင်းကအလကားပေးတာကိုမယူချင်ဘူးဆိုရင်ငါတို့အကျိုးတူပူးပေါင်းကြမလားငါကယင်းနှိမ့်မြုပ်နှံသူအနေနဲ့မင်းဆိုင်ဖွင့်ဖို့အရင်နှီးထုတ်ပေးမယ်အတိုးမလိုဘူးအာမခံမလိုဘူးအမျက်ထဲကအဆုရှယ်ရနည်းနည်းပဲယူမယ်ဘယ်လိုလဲညီမလေးကလည်းဘေးကနေအကိုလက်မောင်းကိုကင်ပြီးတိုက်တွန်းနဲ့အကိုသဘောတူလိုက်ပါဒါဆိုရင်အဖေနဲ့အမေရဲ့ဆန္ဒတွေရောအဖိုးရဲ့အိမ်မက်တွေရောပြေဝသွားပြီလေလူတွေအများကြီးလဲအကိုဟင်းရည်ကိုတောက်ရတော့မှာပေါ့ကောင်လေးကခေါင်းညှိလိုက်တယ်ကောင်းပါပြီကျွန်တော်သဘောတူပါတယ်တစ်ဖက်မှာတော့ဖူမန်ကဲစားတောက်ဆိုင်ကြီးက6ကတ်နေပြီးဝန်ထမ်းမလေး2ယောက်ကစပွဲတုပ်ရင်းတီးတူးပြောနေကြတယ်ဒီလာစားရပါမလားမသိဘူးနော်အရင်ကကတ်လုတ်ထားတဲ့ဧည့်သည်တွေတောင်လာပြန်ဖြတ်သွားကြပြီးအတော်သုံးကအနောက်ကနေဝင်လာပြီးအော်ငေါက်တယ်ဘာရီလာစိုးရိမ်နေတာလဲငါတို့ကမီရှယ်လင်ကျဲ9ပွင့်အဆင့်กว่าဧည့်သည်မလာမှာဘူးပူစရာမလိုဘူးအဲ့ဒီအချိန်မန်နေဂျာကအလော်တကြီးပြေးဝင်လာတယ်တထေးမကောင်းတော့ဘူးဟိုလင်းချန်လေးကျွန်တော်တို့ဆိုင်တက်မျက်နှာချင်းဆိုင်မှာဟင်းရည်ဆိုင်လာဖွင့်နေပြီပါသူကများငါတို့ကိုအခမ်းပြီးဆိုင်လာဖွင့်ရဲတယ်ပေါ့ဆိုင်ရှိထွက်ကြည့်လိုက်တော့မျက်နှာချင်းဆိုင်မှာစောက်လုပ်ရေးလုပ်ငန်းခွင်ကြီးကြီးမားမားလုပ်နေတာကိုတွေ့လိုက်ရတယ်အတော်သုံးကဒေါသတကြီးနဲ့လက်ညှိုးထိုးတယ်လင်းချန်အတောင်ပံလေးစုံလာတာနဲ့ငါတို့ကိုမျက်နှာချင်းဆိုင်လာဖွင့်ရဲတယ်ပေါ့ကြည့်ကြသေးတာပေါ့ဦးလေးသုံးကလည်းလှောင်ပြုံးလိုက်တယ်သူကဘဲကပိုက်ဆံနဲ့လာဖွင့်မှလည်းလမ်းဘေးမှာရောင်းရတဲ့ပတ်စံအကျွေးစစ်လေးတွေနဲ့အိမ်သာတော်ငှားနိုင်မှာမဟုတ်ဘူးမန်နေဂျာကဝင်ပြောတယ်စုကယူကက်ကရင်းနှီးမြုပ်နှံပေးထားတာလို့ကြားတယ်တထေးဟုတ်တယ်သူကဘာစီးပွားရေးနားလဲလို့လဲစောင့်ကြည့်နေလိုက်တလားတောင်မခံပဲဆိုင်ပိတ်သွားရလိမ့်မယ်အဲ့ဒီအချိန်ကျရင်ဘောင်းဘီတောင်ကြမှာမဟုတ်ဘူးငိုယိုပြီးငါတို့စီပြန်လာကစားလိမ့်မယ်တရက်90ပေးပြီးအလုပ်ပြန်ခံပေးလိုက်မယ်ကွာလင်းမယား2ယောက်သဘောကျပြီးရေမောနေကြတယ်ကောင်လေးရဲ့ဆိုင်တစ်ကြီးကိုအလုပ်သမားတွေနဲ့တိတိချာချာအလှဆင်နေပြီးဖုန်တလုံးလုံးကြားထဲမှာကောင်လေးကအလုပ်သမားတွေကိုဒဲအိုးကြီးနဲ့ဟင်းရည်တွေလိုက်တိုက်တယ်အကိုတို့ပင်မနေပြီးလာဟင်းရည်ပူပူလေးတောက်ပြီးအမောဖြေကြဦးအလုပ်သမားတွေကဟင်းရည်တောက်ပြီးတာနဲ့အားအိမ်တွေပြည့်လာလို့အရသာရှိလွန်ကြောင်းချီးကျူးနေကြတယ်ညီမလေးရှောင်းထဲကလည်းခေါင်းဆောင်ဝါလေးဆောင်းပြီးအုတ်ခဲတွေတဲနေတယ်ညီမလေးဆရာဝန်ကကောင်းကောင်းအနားယူခိုင်းထားတယ်လေဘာလို့အပြင်ထွက်လာတာလဲဒီမှာဖုန်တွေများတယ်အိမ်မြန်ပြန်အကိုရဲ့ဘာမှမဖြစ်ပါဘူးညီမလေးအခုခွန်အားတွေအပြည့်ဖြစ်နေပြီဒါငါတို့ကိုပိုင်ဆိုင်လေးလေညီမလေးကဒီဆိုင်ရဲ့မန်နေဂျာပေါ့တထေးမလေးကလည်းတောက်ဖက်နဲ့လေးနဲ့စောက်လုပ်ရေးစိုက်တဲ့အထိကိုယ်တိုင်လာပြီးပုံစံကျန်းကိုရှင်းပြတယ်ဆိုင်ကန်းကောင်တာကိုတစ်သားရောင်အစ်စ်တွေတုံးထားတယ်ဒါမှရိုးရအစားအစာရဲ့အငွေ့တက်ကိုပိုခံစားရမှာနှွေးထွေးတဲ့အယောင်တွေကပိုပြီးဆွဲဆောင်မှုရှိတယ်စုတထေးမလေးပြောတာမှန်ပါတယ်ကျွန်တော်လည်းအဲ့ဒီအတိုင်းပဲစဉ်းစားထားတာတထေးမလေးကအနောက်ကိုဆုပ်လိုက်ရင်ညှန်းစင်တိုင်းနဲ့တိုက်မိပြီးလဲကြတော့မလို့ဖြစ်သွားတယ်ကောင်လေးကအမြန်လန့်ဆွဲပြီးရင်ခွင်ထဲထည့်ဖက်လိုက်ရတယ်နှစ်ယောက်သားမျက်လုံးချင်းစုံပြအချိန်တွေရက်တန့်သွားတယ်လို့ဖြစ်သွားချိန်မှာကောင်လေးကသတိဝင်လာပြီးအမြန်လွတ်ပေးလိုက်တယ်တောင်းပန်ပါတယ်စုတူထေးမလေးကျွန်တော်တမင်လုပ်တာမဟုတ်ပါဘူးရပါတယ်ငါကုမ္ပဏီမှာအစည်းအဝေးရှိသေးလို့အရင်ပြန်တော့မယ်ရှက်ကိုရှက်ကန်းနဲ့လှည့်ပြန်သွားတဲ့တထေးမလေးကိုညီမလေးကနောက်ကနေပြုံးစီစီနဲ့လှမ်းဆနေတယ်တလားကြတော့လင်းမီသားစုဟူလာထန်ဟင်းရည်ဆိုင်ကြီးကြီးကျယ်ခမ်းနားစွာဖွင့်လှစ်လိုက်ပြီးဆိုင်ရှိမှာညီမလေးကပြောက်အိုးတွေဖောက်ပြီးလူတွေကြိတ်တိုးစီကားနေတဲ့ဆိုင်ထဲမှာလည်းဧည့်သည်တွေအပြည့်ပဲဥက္ကဋ္ဌကြီးကအပါတရဟင်းရည်ကိုတောက်ပြီးကျေနပ်နေတယ်ဟိုတစ်ခေါက်ကပြဿနာရှာသွားတဲ့ဂျိုးတထေးကလည်းလက်မထောင်ပြီးချီကျူးနေတယ်အရန်ကောင်းတာပဲကွာဒါမှဟီနန်လူမျိုးတွေရဲ့စစ်မှန်တဲ့အရသာကွာပြီးတော့သူ့အတွင်းရေးမှုကိုလှမ်းអော်တယ်ဒီနေ့ကုမ္ပဏီကလူတွေနေ့လည်စာစားဖို့အပွဲတရာပါဆက်ဆွဲခဲ့နာမည်ကြီးလိုက်လွှင့်တဲ့ကောင်မလေးတွေကလည်းဆိုင်ထဲကနေအွန်လိုင်းပေါ်ကိုကြွားနေကြတဲ့ဆိုင်လေးကတန်ရှင်းတက်ရက်နေတာပဲတခြားနာမည်ကြီးဆိုင်တွေထက်အများကြီးတာတယ်အရေးကြီးဆုံးကဟင်းရည်ကတကယ်အရသာရှိတာရှဲပဲဆိုင်ရှိမှန်တကားမှာစာတန်းလေးတစ်ခုကတ်ထားတယ်ပို့ဆောင်ရေးသမားတွေဆိုရင်အလုတ်ကပြတာနဲ့တပွဲ3ချက်ရှော့ပေးမယ်တကယ်လို့ငွေရေးကြေးရေးအခက်ခဲရှိရင်အလာကားဝင်စားလို့ရတယ်ပတ်စံမယူဘူးအဲ့ဒီစာကိုမြင်သွားတဲ့ပို့ဆောင်ရေးသမားလေးတစ်ယောက်ကဆိုင်ထဲဝင်လာပြီးညီမလေးကိုမေးတယ်ဒါတကယ်အလာကားကျွေးတာလားတကယ်ပေါ့အကိုရေလားထိုင်အကိုတို့ကအပြင်မှာမိုးလဲလေတဲ့ပင်ပန်းခံပြီးအလုတ်လုပ်နေရတာပဲအကိုအတွက်တီးတက်နားနေဆောင်လဲလုပ်ပေးထားတယ်ရေပူလာကားတောက်လို့ရတယ်ဖုံးအားသွင်းလို့ရတယ်အမောဝင်ဖြေလို့ရတယ်ပို့ဆောင်ရေးသမားလေးကဟင်းရည်နဲ့ပေါက်စီကိုစားရင်အရန်ဝမ်းသာသွားပြီးသူ့ရဲ့လုပ်ဖို့ကင်ဖက်ကယူတဲ့ကိုစားပို့လိုက်တယ်ဒီဆိုင်ကတကယ်ရှယ်ပဲတငယ်ချင်းတို့ပေါက်စီလဲအများကြီးပေးတယ်ကျူးချက်ထားတဲ့ဟင်းတွေလည်းမဟုတ်ဘူးတထေးကလည်းသဘောကောင်းတယ်လာစားကြတိတ်မကြခင်မှာပဲဒုဝဲပီသမားတွေအများကြီးရောက်လာပြီးဆိုင်လေးကနာမည်ပိုကြီးသွားသလိုအွန်လိုင်းမှာလည်းအဆင့်တက်မှတ်ချက်ကျဲ9ပွင့်အပြည့်နဲ့ထိတ်ဆုံးကိုရောက်သွားတော့တယ်ပိုဘက်ကဖူမန်ကဲစားတောက်ဆိုင်ကြီးမှာတော့မန်နေဂျာကခုံပေါ်မှာအိတ်ငိုက်နေပြီးဦးလေးသုံးကမန်နေဂျာကိုလှုပ်လို့ပြီးဆဲဆူနေတဲ့ဆိုင်ကပြုတ်တော့မယ်မင်းကအိတ်နေသေးတယ်ဟုတ်လားတမနက်လုံးတစ်စိအရေးတောင်မတွေ့ရတာကျွန်တော်ကိုအပြစ်တင်လို့မရဘူးလေအတော်သုံးကရှောက်လာပြီးကောင်တာကဝန်ထမ်းမလေးကိုမေးတယ်ဒီနေ့အခြေအနေဘယ်လိုလဲအော်ဒါတွေရလာတပွဲမှမရဘူးအွန်လိုင်းအဆင့်တက်မှတ်ချက်မှာလည်းအောက်ဆုံးရောက်သွားပြီးကောမန့်တွေဆိုရင်လည်းတစအစဲတွေကြီးပဲဖြစ်နေပြီးဟိုမျက်နှာချင်းဆိုင်ကဆိုင်တစ်လေးကတော့နံပါတ်1ဖြစ်နေတယ်။ဘာငါတို့ဆိုင်ကပထမကွာဟိုကောင်လေးကဘာကောင်မို့လို့လဲငါတို့လိုမီရှယ်လင်ကျဲ9ပွင့်ကဘာလို့ရှုံးရတာလဲဟင်းရည်စုပ်လေးတပွဲလေးနဲ့အတော်ကြီးကကျမ်းပြင်ပေါ်ထိုင်ချပြီးရင်ဘတ်စီတီငိုပါတော့တယ်ဖះရည်မတရားဘူးငါတို့နှစ်ပေါင်းများစွာကြိုးစားလာရတဲ့ဆိုင်ကဟိုကောင်လေးကြောင့်ပျက်စီးရပြီးငါတော့မနေချင်တော့ဘူးဦးလေးဖြစ်သူကလည်းမျက်နှာကြောတွေတင်းလာပြီးတွားကြိတ်လိုက်တယ်မငူနဲ့တော့ဒီတိုင်းဆက်သွားရင်ဒီမျိုးမှာငါတို့ရက်တီလို့ရတော့မှာမဟုတ်ဘူးတခုခုလုံးမရတော့မယ်အဲ့ဒီကောင်ဆိုင်ပိတ်
ပြီးထွက်ပြေးသွားအောင်လုပ်ပစ်မယ်ဆိုပြီးကျင်းဝါနေပါတော့တယ်သတင်းထောက်တွေပါဆိုင်ကိုလာအင်တာဗျူးကြတယ်တထေးလေးဆိုင်ဖွင့်တာတိတ်မကြသေးပေမဲ့အစားအသောက်အဆင့်တက်မှတ်ချက်မှာနံပါတ်1ဖြစ်သွားတဲ့လှုပ်ဝက်ချက်လေးတိပရစေဘာလှုပ်ဝက်ချက်မှမရှိပါဘူးဟင်းတပွဲချင်းစီကိုစေတနာပါချက်တဲ့လက်ဆက်တဲ့ပစ္စည်းတွေကိုသုံးတယ်ပြီးတော့ရိုးရလက်ရာကိုထိမ့်သိမ်းထားတယ်ဒါပါပဲပတ်စံရှာဖို့ထက်ဘိုးဘွားတွေရဲ့လက်ရာကိုလူအများကြီးစားနိုင်အောင်ဖြန့်ဝေပေးခြင်းနဲ့ဆန္ဒကြောင့်ပါဒီလိုအောင်မြင်လာတာကလည်းတထေးမလေးစုကျင်ချန်နဲ့ကျွန်တော်ညီမလေးကြောင့်ပါ